ဒီနေ့တော့ MB News သတင်းဌာနရဲ့24နိုင်သတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတကာကစိုက်ကြောတဲ့အမျိုးသမီးတွေကြားရေပန်းစားတဲ့ပိုင်တကောဟာထိုင်းနိုင်ငံကိုရောက်ရှိနေပြီးတော့တရုတ်ကမ္ဘောဒီးယားနဲ့ထိုင်းနိုင်ငံမှာရုပ်ရှင်ဇာတ်ကားတွေရိုက်ကူးဖို့ဆွေးနွေးထားတယ်လို့ဖြေကြားလိုက်တဲ့သတင်း။ကိုယ်ကံကျမကိုဖန်တီပီဖိလစ်ပိုင်အသင်းကိုအနိုင်ကျန်အကျိုးဘိုလ်လူပွဲတက်သွားခဲ့တဲ့မြန်မာဘောလုံးအသင်းဆိုတဲ့သတင်း။ရွှေဘူကဇီးပြူကုံရွာကိုပြူစောထိရွာလို့ဆိုပြီး PDF 18ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာမှာလူအယောက်20ထက်မနည်းတက်နိုင်ခဲ့တယ်လို့ကြေညာတဲ့သတင်း။ဆက်ပြုံးမှုရှိပဲကြံနေတဲ့မြေတွေပေါ်မှာစကားဆက်ပြောနိုင်မယ်ဆိုရင်ချက်ပြည်လျက်1900ဒီလိုတက်ရရှိနိုင်တယ်လို့ SCC ဥက္ကဋ္ဌပြောတဲ့သတင်း။နောက်တစ်ခုမှာအင်ကူနှစ်ယောက်ကအင်ရှင်မျိုးသမီးကိုရိုက်တက်ပြီးငွေသားချက်3,500နဲ့ရတနာတွေယူထွက်ပြေးသွားတဲ့သတင်း။မုံတိုင်းသတင်းတွေကြောင့်ရပ်ပိုင်းတွင်းမှာပြည်တွင်းဆန်စီဟာတဲ့အိတ်ကိုချက်1000ကျော်ထပ်ပြီးဈေးတက်သွားတဲ့သတင်းနဲ့မြန်မာနိုင်ငံမှာအခုနှစ်ပထမ3လအတွင်းမြေမြုပ်မိုက်ပေါက်ကွဲမှုအနည်းဆုံး153ကျော်ဖြစ်ပွားခဲ့ပြီး302ယောက်သေဆုံးထိခိုက်ဒဏ်ရာရခဲ့တယ်လို့ ERW ပြောလိုက်တဲ့ကြောင့်ဒီနေ့ကိုတင်ဆက်ပေးပါတော့။လက်ရှိထိုင်းနိုင်ငံကိုရောက်နေတဲ့ပိုင်ကောင်ကအလုံဟောင်းကိုအပိသက်အောင်လာလုပ်တာဖြစ်ပြီးလာမယ့်မေလ18ရက်ကျရင်ကမ္ဘောဒီးယားနိုင်ငံကိုသွားဖို့ရှိနေပြီးတော့တရုတ်ရုပ်ရှင်ထုတ်လို့ရနေတော့စက်တင်ဘာလကျရင်ဇာတ်ကားရက်ဖို့လက်မှတ်ထိုးမယ်လို့ထိုင်းနိုင်ငံကသတင်းစာရှင်းလင်းပေါ်မှာပြောပါရယ်။ဒါ့အပြင်ထိုင်းနိုင်ငံမှာလည်းရုပ်ရှင်သုံးကားရက်ဖို့ကမ်းလှမ်းထောက်တာရှိတယ်လို့သူကဆိုပါရယ်။ထိုင်းနိုင်ငံရဲ့ရုပ်ရှင်ဇာတ်ကားကိုနိုဝင်ဘာလမှာရက်ကူးသွားမှာဖြစ်ပြီးတော့ဇက်ဝင်ကန်းဒီမှာထိုင်းဘာသာစကားနဲ့အင်္ဂလိပ်ဘာသာစကားကိုအများဆုံးပြောသွားမယ်လို့သိရပြီးပိုင်ကောင်ရဲ့ထိုင်းနိုင်ငံခီးစဉ်က6ရက်ကြာမှာပါ။ဒီခီးစဉ်ဟာ2022ခုနှစ်နောက်ပိုင်းသရုပ်ဆောင်ပိုင်နဂွန်ရဲ့ဒုတိယမြောက်နိုင်ငံခြားခီးစဉ်ဖြစ်ပါတယ်။အေဘီလာတုန်းကကမ္ဘောဒီးယားနိုင်ငံကိုတွားရောက်ခဲ့ပြီးဒေါ်လာတစ်သန်းနဲ့ရုပ်ရှင်ဇာတ်ကားတကာရက်ကူးထုတ်လို့ရပိုင်မှာညှိနှိုင်းဆွေးနွေးခဲ့တာပါ။သူဟာမြန်မာပြည်မှာဝေဖန်မှုတချို့အကြုံတွေ့နေရပေမဲ့လည်းအနုပညာနဲ့ပတ်သက်ပြီးတော့နိုင်ငံတကာကကမ်းလှမ်းမှုတွေကိုဇက်တိုက်ဆိုသလိုရရှိနေကြတာလည်းဖြစ်ပါတယ်။ဖိလစ်ပိုင်ကမြန်မာအသင်းကတည်ရေချသွားခဲ့ရင်တစ်ဖက်ကအင်ဒိုနီးရှားအသင်းကကမ္ဘောဒီးယားကိုအရှုံးခံခဲ့ရင်အုပ်စုအဆင့်ကနေပြုတ်သွားနိုင်တဲ့မြန်မာအသင်းဟာဖိလစ်ပိုင်ကိုတကူးကူးမရှိတဲ့အနိုင်ကျန်ပြီးမေလ10ရက်မှာတော့အကျိုးဘိုလ်လူပွဲကိုတက်သွားခဲ့ပါပြီ။ထူးခြားတာကမြန်မာအသင်းရဲ့အနိုင်ဂိုးတွေအနိုင်သေးကြစေမဲ့ဂိုးတွေကိုဒိုင်းခံသွင်းပြီးတော့ဒီနှစ်စီးကိန်းမှာအကျိုးဘိုလ်လူပွဲတက်စေခဲ့သူကရှေ့တန်းကစားသမားမဟုတ်ပဲနောက်ခံလူတက်ဟိန်ဆိုးဖြစ်နေပြီးတော့တီမောကိုတကူးကူးမရှိတဲ့နိုင်တဲ့ပွဲရဲ့အနိုင်ဂိုးရှင်အင်ရှင်ကမ္ဘောဒီးယားနိုင်ငံပွဲမှာအနိုင်သေးကြစေတဲ့ဒုတိယဂိုးကိုပီလီကစ်ဘိုက်စကယ်ကစ်ကိုဘယ်ချီနဲ့နှစ်လပ်ပပသွင်းသွားတဲ့ဂိုးအပြင်ဖိလစ်ပိုင်နဲ့ပွဲမှာလည်းစီးကိန်းတစ်လျှောက်ချီစွမ်းပြနေတဲ့ဟိန်းထက်အောင်ရဲ့ပြစ်ဒဏ်ပေါ်ဘာရန်ထီထွက်လာတာကိုတက်ဟိန်းဆိုးကပဲအပိုင်ပိတ်ကံသွင်းပြီးတော့အနိုင်ကံသွားခဲ့တာပါ။ဘာပဲဖြစ်ဖြစ်နိုင်ငံကိုစားပြုကစားသမားတွေအစဲအဆုခံဖိအားပေးခံရတဲ့ကာလမျိုးမှာမြန်မာဘောလုံးအသင်းဟာအကျိုးဘိုလ်လူပွဲကိုတက်နိုင်ခဲ့ပြီဖြစ်လို့အကျိုးဘိုလ်လူပွဲမှာသာထိုင်းဒါမှမဟုတ်ဘီယန်နံကိုကျော်ဖြတ်နိုင်ခဲ့ရင်တမိုင်းတစ်လျှောက်မှာဖိအားကြားကဖိုင်နယ်တက်နိုင်ခဲ့တဲ့အသင်းလို့မှတ်တမ်းဝင်မှာဖြစ်တယ်လို့အဆိုအတည့်ရကိုမကျေနပ်တာကြောင့်နိုင်ငံကိုစားပြုကစားသမားတွေကိုအမြင်မကြည်စဲဆိုနေကြသူတွေလည်းပိတ်ဆက်ကြတဲ့ကစားသမားတွေကိုအသိမှတ်ပြုလာအောင်မားလို့ယူဆအပွဲရှိနေပါတယ်။စကိုင်းတိုင်းဒါကြီးရွှေဘုံမြို့နယ်ဇီးပြူကုန်းရွာကိုပြူစော်တိရွာလို့ဆိုပြီး KLGPDF ကြောက်လုံးကြီးဒီပဲရင်ကလုံတက်မတော်မိုးကျုံမုံတိုင်းအဖွဲ့မဟာညီနောင်ဘွားအပါဝင် PDF 18ဖွဲ့ကမေလ9ရက်မနေ့ပိုင်း9နာရီမှာဝေတိုက်တဲ့အခါဒီလိုတက်ခိုက်တာကြောင့်လူ20ထက်မနည်းသေဆုံးသွားခဲ့တယ်လို့ထုတ်ပြန်ထားတာပါဒါပေမဲ့ SSC ရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကတော့လက်လုံစင်ပြောင်းနေတဲ့ရန်သားပြစ်ခတ်တက်ခိုက်ခဲ့ပြီးရွာထဲဝင်လူနေအိမ်တွေမီးရှို့ပြီးအပြစ်မဲ့အရသာပြည်သူတွေကိုလက်နက်ငယ်နဲ့ပြစ်ခတ်တက်ဖြတ်ခဲ့လို့ကြီးရွာအုပ်ချုပ်ရေးမှူးဦးကောင်းထက်စင်ရဲ့အိမ်အပါဝင်လူနေအိမ်ခုနှစ်လုံးမီးလောင်ပျက်စီးဆုံးရှုံးခဲ့ပြီးတော့အပြစ်မဲ့မျိုးသား9ယောက်မှာကြီးထိမှန်နေရတဲ့နေရာတွေပွင့်ချင်းပြီးသေဆုံးသွားတယ်လို့ထုတ်ပြန်ထားတာပါဒီဖြစ်စဉ်မှာအမျိုးသမီးတယောက်လည်းကြီးထိမှန်ခဲ့လို့စေဝါကူတာမှုခံယူနေရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်တရင်သားကြီးနဲ့ပြည်နယ်တွေအလိုက်ဆက်ပြုံးမှုမရှိဘဲကျန်နေတဲ့မြေဧက 9.8 သန်းကျော်ရှိတဲ့အထက်ဧက၄သန်းလောက်ကိုစဘာဆက်ပြုံးနိုင်မယ်ဆိုရင်ငွေကျပ်ပြည်လျက်2900ထိတိုးတက်ရရှိနိုင်မှာဖြစ်တယ်လို့မေလ10ရက်မှာလုပ်တဲ့ဆက်ပြုံးဆွမ်းအားမြင့်တင်ရေးအစည်းအဝေးမှာ SSC ဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမြောက်နိုင်ကပြောပါတယ်ပြီးခဲ့တဲ့နှစ်မှာတရင်သားကြီးနဲ့ပြည်နယ်တွေအလိုက်မိုးစဘာထွက်ရှိမှုအနေနဲ့တဧကမှာပြန်မြ92.64 တင်းလောက်ထွက်ရှိခဲ့ပြီးနိုင်ငံအတွက်အကျိုးဖြစ်ထွန်းစေရေးစိုက်ပျိုးမှုကြံတဲ့မြေတွေမှာစိုက်ပျိုးမှုတွေဆောင်ရွက်ပေးရမှာဖြစ်တယ်လို့ SCC ဥက္ကဋ္ဌကပြောပါတယ်။စိုက်ပျိုးမှုကြံတဲ့စိုက်ပျိုးမြေတွေမှာ၄သန်းလောက်တိထက်စိုက်ပျိုးပြီးတဧကအထွတ်နှုန်း92.64တင်းနဲ့တွက်မယ်ဆိုရင်289.54တင်းလောက်ထွက်ရှိမှာဖြစ်ပြီးတင်း1000နှုန်းနဲ့တွက်ကြည့်မယ်ဆိုရင်စဘာတင်းတန်း290အတွက်ကျပ်ပြီလျင် 2900 ရရှိမှာဖြစ်ပြီးတိုက်ပြည်ရဲ့စီးပွားတိုးတက်လာမှာဖြစ်တယ်လို့ SCC ဥက္ကဋ္ဌကပြောပါတယ်ရန်ကုန်တိုင်းဒေသကြီးဒဂုံမြို့သိမ်မြောက်ပိုင်းမြို့နယ်40ရပ်ကွက်အိမ်တိန်ကအသက်32နှစ်အရွယ်အမျိုးသမီးဟာအိမ်မှာတယောက်တည်းရှိနေတော့မေလ10ရက်ကငှားထားတာမကြသေးတဲ့အိမ်ကိုနှစ်ယောက်ကမာတဲ့လက်နက်နဲ့တေတဲ့ထိရိုက်ပြီးအိမ်မှာသိမ်းထားတဲ့ငွေကျပ်3,500နဲ့တံမိုးကြီးလက်ဝတ်ရည်နာတွေကိုယူသွားတာပါ။တေဆုံးသူမှာနှစ်နှစ်အရွယ်သားတယောက်ကျန်ခဲ့ပြီးအမျိုးသားရှိပေမဲ့အိမ်မှာသားမိနှစ်ယောက်ပဲရှိတာများလို့အခုလိုအိမ်ကိုခေါ်ပေးထားတာပါ။လက်ရှိမှာအမှုကကျွလွန်သူတွေကိုဖမ်းမိဖို့လုပ်နေပါတယ်။
ုံတိုင်းသတင်းတွေကြောင့်ပြည်တွင်းဆန်လက်လီဈေးကွက်မှာဆန်မျိုးစားလိုက်တဲ့အိတ်ကို7000ကျော်ထပ်ပြီးတော့ဈေးတက်နေတာပါအခုရပိုင်းထဲမှာလည်းဆန်တဲ့အိတ်ကို10000နဲ့10000ကျော်လောက်ထိဈေးတက်သွားတာဖြစ်ပြီးတော့ပျက်စီးမဝင်တာလည်းပါတယ်လို့သင်္ကန်းချင်းမြေကဆန်ရောင်းသူတယောက်ကပြောပါတယ်ဆန်စပါးစုဆောင်းထားတာနဲ့ဆန်စပါးဖူလုံမှုပြေဝရှိလို့စိုးရိမ်ပြန်ပြီးဝယ်ယူစုဆောင်းတာတွေမလုပ်ကြဘူးနဲ့လိုအပ်တဲ့ပမာဏကိုပျက်စီးမှန်ဈေးနှုန်းမှန်ဝယ်ယူဖို့အခက်အခဲရှိရင်ဆန်စပါးအသင်းချုပ်ညီနောင်အသင်းတွေနဲ့ကုန်စည်တန်းတွေမှာဆက်သွယ်ဝယ်ယူနိုင်တယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ကမေလ9ရက်မှာကြေညာထားတာပါဒါပေမဲ့လည်းမေလ17ရက်ကဆန်လက်ကားဈေးကွက်မှာကြားပြန်ဆန်တဲ့အိတ်ကို9200ကျပ်၊နောင်မြပတ်သိမ်ပေါ်ဆန်းဆန်တဲ့အိတ်ကို8000ကျပ်၊ဖြာပုံပေါ်ဆန်းဆန်တဲ့အိတ်ကို16000ကျပ်၊အမထဆန်တဲ့အိတ်ကို9800ကျပ်၊ရက်90ဆန်တဲ့အိတ်ကို9000ကျပ်စသဖြင့်ဈေးတက်နေတာပါအခုနှစ်ပထမသုံးလပတ်အတွင်းဖြစ်ပွားခဲ့တဲ့မြေမြုပ်မိုင်းပောက်ကွဲမှုတွေကြောင့်တည်ဆုံးသူ83ဦးထိရှိပြီးဒဏ်ရာရသူ229ဦးရှိတယ်လို့မြေမြုပ်မိုင်းနဲ့ပောက်ကွဲဆိုသောပစ္စည်းများကိုလေ့လာဆောင်ရှိတဲ့ ERW အဖွဲ့ကဆိုပါတယ်မြန်မာနိုင်ငံမှာအာဏာညှိပမှုဖြစ်ခဲ့ပြီးနောက်ပိုင်းလက်နက်ကိုင်ပဋိပက္ခတွေဖြစ်ပွားခဲ့တာမှာလက်နက်ကိုင်အဖွဲ့တွေကြားမြေမြုပ်မိုင်းအသုံးပြုမှုတွေမြင့်တက်ခဲ့တာပါ2023ခုနှစ်အတွင်းမြေမြုပ်မိုင်းနဲ့ကြောင့်တည်ဆုံးထဏ်ရသူဦးရေဟာ2022ခုနှစ်နဲ့နှိုင်းယှဉ်ရင်မြင့်တက်နေပြီးတော့အခုနှစ်ပထမ3လအတွင်းဖြစ်ခဲ့တဲ့မြေမြုပ်မိုင်းပောက်ကွဲမှုကြောင့်တည်ဆုံးထဏ်ရသူဦးရေဟာ2022ခုနှစ်တနှစ်တာအတွင်းဖြစ်ပွားခဲ့တဲ့မြေမြုပ်မိုင်းပောက်ကွဲမှုကြောင့်တည်ဆုံးထဏ်ရသူဦးရေရဲ့89ရာခိုင်နှုန်းအထိမြင့်တက်နေတာပါ2023ခုနှစ်ဇန်နဝါရီလကနေမလကုန်အထိမြေမြုပ်မိုင်းပောက်ကွဲတာကြောင့်ထိခိုက်သေဆုံးသူတွေထဲစကိုင်းတိုင်းဒေသကြီးကအများဆုံးဖြစ်ပြီးတနင်္ဂနွေလုံးတိုင်းတာရဲ့36ရာခိုင်နှုန်းဖြစ်ပါတယ်။ဘကုဒ္ဒေဒေသကြီးတွင်ထိခိုက်သေဆုံးထဏ်ရအကြီးတော့ကတော့တနင်္ဂနွေလုံးတိုင်းတာရဲ့17ရာခိုင်နှုန်းဖြစ်ပြီးမန္တလေးဒေသကြီးကတော့8ရာခိုင်နှုန်းပါ။သေဆုံးထဏ်ရသူအားလုံးရဲ့27ရာခိုင်နှုန်းကကလေးငယ်တွေဖြစ်ပြီးတော့ကလေးငယ်ပေါင်းအနည်းဆုံး60ကျော်သေဆုံးထဏ်ရခဲ့တယ်လို့သိရပါတယ်။ဒီတော့သတင်းတင်ဆက်မှုကဒီနေရာမှာပြီးပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။